ပကမှာတိုက်ပွဲတွေငြိမ်သွားပေမဲ့စစ်ကောင်စီတပ်တွေကစစ်အင်အားတို့ချက်မှုတွေထပ်လုပ်နေတာကြောင့်တိုက်ပွဲတွေထပ်ဖြစ်လာနိုင်တယ်လို့ခရိုင်ဘက်ကပြောပါတယ်။ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်။ကချင်ပြည်နယ်ဖားကတ်မြို့နယ်ဟောင်ပါရွာနာကကချင်လူမျိုးရေးတပ်မတော်ခရိုင်နယ်ပြည်သူ့ကာကွယ်တပ်ဖွဲ့တွေအခြေချနေထိုင်နေတဲ့တပ်စခန်းတွေကိုအနာသိန်းစစ်ကောင်စီတပ်ဖွဲ့ဘက်က
ွဲတွေဆက်မဖြစ်တော့တဲ့အတွက်ထွက်ပြေးသိမ်းရှောင်သွားခဲ့တဲ့ဒေသခံတွေလည်းဟောင်ပွားရွာမှာပြန်အခြေချနေထိုင်နေပြီလို့ခရယိုသတင်းပညာရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ဒါပေမဲ့အာဏာသိမ်းစစ်ကောင်စီဘက်ကအဲ့ဒီဒေသဝန်းကျင်ကိုအင်အားထက်မှန်ဖြည့်ပြီးထိုးစစ်ဆင်မှုတွေထပ်လုပ်နေတာကြောင့်တိုက်ပွဲတွေကထပ်ဖြစ်လာနိုင်တယ်လို့ဆိုပါတယ်။ဒါပေမဲ့အဲ့ဒီဘက်ကတော့ကိုယ်တော်ပြန်ရှင်သွားပြီ။ KIA အတရှိတဲ့ဘက်ကိုစစ်ကောင်စီအားထုတ်ဝန်လာလို့ကိုခတ်တိုက်ပွဲတွေဖြစ်တယ်။ဒီလိုတို့တို့ဒီဟာလည်းတနက်တန်ကြားတဲ့တိုက်ပွဲဖြစ်တဲ့အချိန်မှာတင်းချောင်သွားတာဖြစ်မှာပါ။ရင်းဒီကတော့ပြန်ဆက်ပြီးမှဘာမှထိုးထွင်းချတော့မကြမ်းပြီပေါ့။ဒါပေမဲ့ဒီကေခြေနေကတော့အဲ့ဘက်မှာလည်းတိုက်ပွဲကတော့ဆက်ဖြစ်ပေါ်တော့ရှိပါတယ်။အခုတိုက်ပွဲဖြစ်ခဲ့တဲ့ကချင်ပြည်နယ်ဟောင်ပါကြေးရွာနားမှာအနာသိစစ်ကောင်စီရဲ့တပ်စခန်းတွေအပြင်ရှမ်းပြည်မျိုးသားများတပ်မတော် SNA ရဲ့တပ်စခန်းတွေလည်းရှိပါတယ်။ပြီးခဲ့တဲ့လတွေကလည်းဟောင်ပါကြေးရွာနံပုတ်ရွာတွေကို SNA ဘက်ကပြစ်လိုက်တဲ့လက်နက်ကြီးကြီးကြောင့်ဒေသခံတချို့ထိခိုက်ဒဏ်ရာရရှိမှုတွေရှိခဲ့ပါတယ်။လက်ရှိမှာတော့အနာသိစစ်ကောင်စီရဲ့တပ်တွေကကချင်ပြည်နယ်ရဲ့နေရာအနှံပြားမှာထိုးစစ်ဆင်မှုတွေလှုပ်ဆောင်ထားတဲ့အတွက်ကြောင့်ထိတွေ့တိုက်ပွဲတွေမကြာခဏဖြစ်ပေါ်နေတယ်လို့စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုတွေကလည်းနေ့စဉ်နေ့တိုင်းရှိနေတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ဒီနေ့ကတော့တိုက်ပွဲမရှိဘူး။မကြောက်ဘူးပေါ့။မရှိတာတော့ကိုတတိယတော့ကျွန်တော်တို့တတိတတမှာတော့တတိတတမရှိဘူး။နမ်ဆန်ညာနဲ့တော့ဘူးညာချာမှာကတော့တိုက်ပွဲကတော့နေ့ရက်လည်းဖြစ်ပါတယ်။တိုက်ပွဲမရှိသေးတော့ဖြစ်ပါတယ်။လည်းနေကြီးနဲ့နန်းတိတဲ့တပ်ပွဲကြီးရောဆက်တိုက်လို့နေတိုက်လို့ဖြစ်သွားတယ်။ကချင်ပြည်နယ်ထဲမှာကချင်လူမျိုးရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဟာအနာသိန်းစစ်ကောင်စီတပ်ဖွဲ့နဲ့တင်တိုက်ပွဲတွေဖြစ်နေတာမဟုတ်ဘဲရှမ်းပြည်မျိုးသားများတပ်မတော် SNA တပ်တွေနဲ့ပါထိတွေ့တိုက်ပွဲတွေဖြစ်နေတာပါ။ဇူလိုင်လကနေဒီကနေ့အချိန်ထိတိုက်ပွဲပေါင်း80ကျော်ဖြစ်ပွားခဲ့တယ်လို့ KIA သတင်းပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကမီဒီယာတွေကိုပြောဆိုထားပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။